Okay, channel ye channel ye ani chozo lai pare. Dini ten sabi me agda si ni ligaro. Zidane ye kena wen chona me ngahu wisen da me. Ju Bellingham ye chau me pi pare. England gwen le kaza ma ta sakon ni ye Ju Bellingham ha chau mo den ani fiya me treten si piang shui da ge vi. Aten ye te chen ga kena wen dia pi de Zidane wisen kaza ge ure chona me ngah chasi go wisen kaza da ma be pi pare. Fiya me tre ha Bellingham tu kena uni ne pao. ชิสชิตตะตมะงาตันปี้ฉีอามาဖြစ်ပြီးပေါင်135တန်းတိပီးฉีရဖို့ရှိနေပါတယ်ဒါဟာပြီးတင်ကစားသမားတယောက်အတွက်စံချိန်တင်ပြောင်းရွှေ့ခြင်းလည်းဖြစ်ခဲ့ပါတယ်ဘာလင်ကန်ဟာဒေါ်မွန်တင်မှာ၃နှစ်ကစားခဲ့ပြီးပြီးခဲ့တဲ့ကမ္ဘာဖလားမှာလည်းအင်္ဂလန်တင်းအတွက်ခြေစမ်းပြနိုင်ခဲ့သူဖြစ်ပါတယ်ဒါပြင်ဘာလင်ကန်ဟာဇီရန်ဝစ်စင်ခဲ့တဲ့ကျောင်းနံပါတ်ကိုဝစ်စင်ခဲ့တဲ့အ
င်ရပါမယ်။သူအမြဲစိတ်တည်းရှိနေတာနံပါတ်20ဂျာစီဖြစ်တဲ့အကြောင်းပြောကြားသွားခဲ့ပါတယ်။သူဟာရီယယ်မက်ဒရစ်သင်းရဲ့တထမမြောက်ဗီတိရှ်ကစားသမားဖြစ်လာခဲ့ပြီးဟာရီကိန်းကိုတထမမြောက်ကစားသမားဖြစ်စေခြင်းနေပါတယ်။ဟာရီကိန်းနဲ့လည်းအင်္ဂလန်သင်းမှာအတွဲညင်ညီကစားခဲ့ကြပြီးသူနဲ့အတူတွဲကစားရတာကိုနှစ်သက်ကြောင်းလည်းပြောခဲ့ပါတယ်။ဒါပေမဲ့ဟယ်ရီကိန်းအနေနဲ့ကစပိန်မျိုးပြောင်းမှုထက်ပြည်ရင်းမှာပဲဆက်လက်ကစားလုပ်နေပါတယ်။အမ်ဘာဘီနဲ့တွဲမကစားခြင်းမလားဆိုတဲ့အမေးကိုလည်းသူနဲ့တော့ဘသူကတွဲမကစားခြင်းမနေမလဲဆိုပြီးဘာလင်ကန်ကဖြေသွားခဲ့ပါတယ်။ပရီးမီးယားလိဂ်မှာကစားရင်စပိန်မျိုးမှာကစားတာထက်ငွေပိုရနိုင်ပေမဲ့ငွေအားပြဿနာမဟုတ်တဲ့အကြောင်းလဲပြောသွားပြန်ပါတယ်။အဲ့နောက်ရီယယ်သင်းရဲ့ကွင်းလန်မာစတာတွေဖြစ်ကြတဲ့မိုဒရစ်နဲ့တိုနီ ခရူးစ်တို့စီကနေလဲသင်ယူစရာတွေများပြားတဲ့အကြောင်းပြောသွားခဲ့ပြီးအသင်းနဲ့ဒုစိတ်ကိုယင်ထားတဲ့အောင်မြင်မှုတွေရယူဖို့အတွက်ကြိုးစားသွားမယ်လို့လည်းဆိုခဲ့ပါဗျ။ဟုတ်ကဲ့ပါပေးသည်များခင်ဗျာ။နောက်ဗီဒီယိုမှာလည်းဘောလုံးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်အကြောင်းအလေးတွေကိုတင်ဆက်ပေးမှဖြစ်လို့ဆက်လက်ဆောင်မြော်ခံစားကြပါအောင်ခင်ဗျာ။ဆုံးတီဂျီဘီရဲ့အတွက်ကျေးဇူးတင်ပါတယ်။